Hello အားလုံးပဲမင်္ဂလာပါ Fantasy Wizard YouTube channel ကနေပြီးတော့ပြန်နေကြိုပါတယ်အခုတော့ခေတ်စားနေတဲ့ AI ပုံလေးတွေကိုဖန်တီးဖို့အတွက်ဘေးရန်အကောင့်ကိုဖုန်းနဲ့ပဲအလွယ်တကူဘယ်လိုမျိုးဖွင့်ရမလဲဆိုတာကိုပြပြပေးပါမယ်ဘေးရန် application လေးကိုကိုက Android သုံးနေဆိုရင် Play Store iOS သုံးနေဆိုရင် App Store ကနေပြီးတော့အလွယ်တကူ download လုပ်လို့ရပါတယ်ဘေးရန်အကောင့်ဖွင့်ဖို့အတွက်ကိုမှ Gmail အကောင့်တစ်ခုရှိဖို့လိုပါမယ် Gmail ကတော့အခုခေတ်မှာ clear အစရှိတာဖြစ်တဲ့အတွက် Gmail အကောင့်ဖွင့်နည်းကိုတော့ကျွန်တော်အထွေထူးရှင်းပြမနေတော့ပါဘူးတကယ်လို့ Gmail အကောင့်မဖွင့်တတ်သေးဘူးဆိုရင်လည်း YouTube ရဲ့ search bar မှာ Gmail အကောင့်ဖွင့်နည်းဆိုပြီးတော့အလွယ်တကူရှာကြည့်လို့ရပါတယ် Okay အဲ့တော့ကျွန်တော်တို့ Gmail ရှိပြီဆိုရင်ဘေးရန် application လေးကိုဖွင့်မယ်ဘေးရန် application နဲ့ရောက်ပြီဆိုရင်ကျွန်တော်တို့ကအကောင့်ဖွင့်ဖို့အတွက်ဘယ်ဘက်တော့ကလူပုံစံလေးကိုနှိပ်လိုက်ပါအကောင့်ဖွင့်ဖို့အတွက် tab to sign ကိုနှိပ်မယ် Microsoft အကောင့်ဘေးနာက sign ကိုနှိပ်မယ် Microsoft အကောင့်ဖွင့်ဖို့အတွက် create one ကိုနှိပ်ပါမယ်ဒီနေရာမှာကိုအကောင့်ဖွင့်မဲ့ Gmail ရိုက်ထည့်ပေးလိုက်ပါပြီးရင်တော့ next ကိုနှိပ်မယ်ဒီနေရာမှာကိုစိတ်ကြိုက် password ကိုပေးလိုက်ပါ password ပေးပြီးပြီဆိုရင်တော့ next ကိုဆက်နှိပ်မယ်ပေါ်ဆုံးမှာကိုယ့်ရဲ့နာမည်အစကိုရေးပါမယ်အောက်မှာကိုယ့်ရဲ့နာမည်အဆုံးကိုရေးမယ် next ကိုဆက်နှိပ်မယ်ဒီနေရာမှာကျွန်တော်တို့ country မှာမြန်မာပဲထားလို့ရပါတယ် birth date မှာကိုယ့်ရဲ့မွေးနေ့ကိုရေးမယ်ကျွန်တော်တို့မွေးနေ့ဖြည့်ပြီးပြီဆိုရင် next ကိုဆက်နှိပ်မယ် verify လုပ်ဖို့အတွက်ကိုယ့်ရဲ့ Gmail တွေကိုကုတ်ကြလာပါလိမ့်မယ် Microsoft ပို့လိုက်တဲ့ဒီ code လေးကိုတော့ copy ယူပြီးတော့ဒီနေရာမှာထည့်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ next ကိုဆက်နှိပ်မယ်ဒီနေရာမှာဘယ်လိုမျိုးဖြည့်ရှင်းရမလဲဆိုတော့သူပြထားတဲ့ direction အတိုင်းကျွန်တော်တို့ရဲ့ဒီပုံလေးကို right click ပေးရမှာပါသူကအခုဆိုရင်ကျွန်တော်ညာဘက်ကိုပြထားတယ်အဲ့တော့ကျွန်တော် TV ကိုလည်းညာဘက်ကိုကျွန်တော်ပြလိုက်မယ်ပြီးရင်တော့ submit ကိုနှိပ်မယ်နောက်တစ်ပုံဆိုရင်သူကဘယ်ဘက်ကိုပြထားတယ်အဲ့တော့ကျွန်တော်ရဲ့ဒီစစ်တူရဲ့အမြင်ကောင်းလေးကိုလည်းသူ့ရဲ့ဒီလက်ညှိုးညွှန်တာသူ့ရဲ့လက်ညှိုးနဲ့ဘက်ကိုကျွန်တော်လှည့်ပေးလိုက်မယ်ပြီးရင်တော့ submit ကိုနှိပ်မယ်ဒါဆိုရင်တော့ verification complete ဖြစ်သွားပါပြီဒါဆိုရင်တော့ကျွန်တော်တို့ Bing AI အကောင့်ကိုစတင်အသုံးပြုလို့ရပြီဖြစ်ပါတယ်ဘယ်လိုမျိုးအသုံးပြုရမလဲဆိုတာကိုဒီဗီဒီယိုရဲ့နောက်ဆုံးမှာပေါ်လာတဲ့ Add Screen ဗီဒီယိုတွေကိုနှိပ်ပြီးတော့တွားကြည့်နေပါတယ်အားလုံးပဲအဆင်ပြေကြပါစေ